မင်္ဂလာပါရှင်ကျွန်မကတော့ဒီဇူလိုင်မှာဒီပီပီရုပ်မြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားစားသတင်းတွေကိုလည်းရှုသားကြမှာဖြစ်ပါတယ်ရှင်ဗုဒ္ဓဘာသာဝင်တို့ထုတ်မြတ်ထားရာဗုဒ္ဓမြတ်စွာဘုရားသားတပည့်တော်ရှင်သာရိပုတ္တရအရှင်မောကလံမထေရမြတ်တို့ရဲ့ဓာတ်တော်မွေတော်တွေကိုလက်ရှိထိုင်းနိုင်ငံမှာရောက်ရှိကာလှည့်လည်ပူဇော်ခံနေပါတယ်2024ခုနှစ်ဟာဒသမမြောက်ထိုင်းပြည်ဗကြီးအားလောင်ကွင်းရဲ့82နှစ်ပြည့်မွေးနေ့ကျရောက်မှာဖြစ်တာကြောင့်အဲ့ဒီအထိမ့်မဲ့အနေနဲ့အိန္ဒိယနိုင်ငံရှိဗုဒ္ဓမြတ်စွာဘုရားသားတပည့်တော်ရှင်သာရိပုတ္တရရှင်မောကလံမထေရမြတ်တို့ရဲ့ဓာတ်တော်မွေတော်တွေကိုပင့်ဆောင်ဖူးမြော်ကြည်ညိုခဲ့တာဖြစ်ပါတယ်။ဓာတ်တော်မွေတော်တွေမှာဗုဒ္ဓရဲ့လက်တကျွယ်ယိုးမထေရမြတ်နှစ်ပါးရဲ့အယိုးတွေပါဝင်ပြီးပြီးခဲ့တဲ့ဖေဖော်ဝါရီလ23ရက်နေ့ကထိုင်းနိုင်ငံကိုစတင်ပင့်ဆောင်ခဲ့ပါတယ်။အများပြည်သူတွေဖူးမြော်နိုင်ဖို့ဘန်ကောက်စနလုံပြည်သူ့ရင်မြစ်မှာဖေဖော်ဝါရီလ24ရက်နေ့ကနေမတ်လ3ရက်နေ့ထိစံမြန်းခဲ့ပါတယ်။ဘန်ကောက်မှာပူဇော်ခံစဉ်ထိုင်းနိုင်ငံနဲ့တကွကမ္ဘောဒီးယားမြန်မာလာအိုစတဲ့အိန္ဒိချင်းနိုင်ငံကဗုဒ္ဓဘာသာဝင်တွေပါလာရောက်ဖူးမြော်ကြတာကြောင့်လူပေါင်း3000ကျော်ရှိရလို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်ရှင်။ရခိုင်ပြည်နယ်ဟာပြည်တော်စုကနေတီးကြခွဲထွက်သွားဖို့ဆန္ဒမရှိပေမဲ့ရခိုင်လူထုနေစဉ်တက်ပြတ်ဖမ်းဆီးခံနေရတာတွေဆက်ရှိနေမယ်ဆိုရင်တော့အတူတူနေထိုင်ရေးကိုစဉ်းစားရလိမ့်မယ်လို့ရခိုင်တပ်တော်ကပြောပါရယ်ဒီသတင်းကိုအောင်သူပေးပို့ထားပါရယ်ရှင်ရခိုင်ပြည်နယ်မှာစစ်အသားရနေတဲ့ရခိုင်တပ်တော် AA အနေနဲ့စစ်အာဏာရှင်ခြုံငိမ့်သွားတဲ့အချိန်မှာပြည်တော်စုကနေတီးကြခွဲထွက်ပြီးနိုင်ငံတော်အသစ်တီထောင်သွားဖို့ဆန္ဒရှိနေသလားဆိုတာနဲ့ပတ်သက်ပြီးမက်စလာ၄ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဒီဝီသတင်းဌာနရဲ့မေးမြန်းမှုကိုရခိုင်တပ်တော်ပြောရေးဆိုခွင့်ရှိသူကအခုလိုဖြေသွားခဲ့တာပါတီကြလွတ်လပ်တဲ့နိုင်ငံတစ်ခုထူထောင်ခြင်းမထူထောင်ခြင်းဟာတိုင်ရင်ထဲမှာအတူနေထိုင်လို့ရခြင်းမရခြင်းနဲ့တိုက်ရိုက်သက်ဆိုင်အချိုးကျနေတာဖြစ်ပြီးရခိုင်လူမျိုးတွေရဲ့ကံကြမ္မာကိုရခိုင်လူမျိုးတွေကပဲကိုယ့်လက်နဲ့ကိုယ်ဖန်တီးတိဆောက်သွားမှာဖြစ်လို့ confederate ထက်မနှိမ့်တဲ့အဆင့်ကိုရအောင်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဆိုပါတယ်ကျွန်တော်တို့လိုချင်တဲ့နိုင်ငံတွေမှန်းချက်ကိုကျွန်တော်တို့ကဇာတုဘကလက်တောင်းနေဖို့မဟုတ်ကျွန်တော်တို့ကိုယ်တိုင်အာမခံရှက်ဟင်းအောင်ကျွန်တော်တို့ဆက်လက်ပြီးကလှုပ်ဆောင်လုပ်ဖို့ဖိတ်ပါတယ်ဆိုကေဒီလောက်ဆိုတော့ခါရှမ်းဖို့လို့ထင်ပါတယ်ရေကေဒေရှမ်းမှာပို့ပြီးကေရှမ်းအောင်ပြရဖို့ဆိုကေတို့ခါကျွန်တော်တို့ဒီတိခရနိုင်ငံဆိုစွာကတို့ခါအတူတူပေါင်းနေလို့မရပြဲဆိုတဲ့အခင်းနေတခုမှသုစော်နေသူအချမ်းဖိုက်လာရိကိစ္စပါဆိုကေရန်ကောင်းဒီတိခရခွေးထွေးရိမခွေးထွေးရိဆိုစွာကတို့ခါအတူတူနေလို့ရမရဆိုစွာနဲ့ဒိုက်ရိုက်အရှိုးကြပါဆိုကေအတူတူပေါင်းနေလို့နေတိုင်းနေပြီးကဒီစိတ်မချမ်းသာဖိနေရတဲ့အခိနေမျိုးနောက်ပြီးကကျွန်တော်တို့ပြည်သူတွေကိုနေဆိုင်နေတိုင်းဒီမတရဖန်းစီနှိုက်ဆက်သဖရဆိုကရပ်ပိုင်ပုံစံမျိုးတိလုံးနေဖို့ဆိုလို့ဟင်းကအေရှန်ကတို့ခအများကြီးစိုင်းစားကြတယ်ဟင်းပါတယ်နောက်တစ်ခုကဥမာမခွေးထွက်ကလေးပို့ပြီးကတဖက်မှာလူမျိုးတုံးသဖရဖို့အတွက်ဂရိဂရိုနီဇာမျိုးတိဥမာလူမျိုးတွေပဋိပက္ခဖရိုင်အောင်မုံတီရီတီလှုံ့ဆော်နေစမျိုးတိဒေပိုင်စတိဆိုလို့ငေတို့ကအေလူတီနဲ့အတူတူနေလို့ဖရိုင်ဖလာကူဆိုပြီးကကျွန်တော်တို့ကစိုင်းစားကြတာဒီအများကြီးဟင့်ပါရခိုင်တတော်အေအေအနေနဲ့အမျိုးသားကိုပိုင်ပြဋ္ဌာန်းခွင့်ရဖို့အတွက်ပြင်ဆင်ဆောင်ရွက်နေတာရှိတယ်လို့ရခိုင်တတော်အေအေကလူချင်းနဲ့အာမခံချက်ဆိုတာကသူများဘက်ကပေးတဲ့အာမခံချက်ထက်ကိုကိုတိုင်ပြင်ဆင်ထားတဲ့အာမခံချက်ကိုပိုပြီးသဘောကျတယ်လို့လည်းပြောပါတယ်လက်ရှိမှာတော့ရခိုင်ပြည်နယ်တပိနယ်လုံးလွတ်မြောက်အောင်ဆက်လက်ပြီးထိုးစစ်ဆင်တိုက်ခိုက်သွားမှာဖြစ်တယ်လို့ရခိုင်တပိနယ်လုံးမှာစစ်တပ်ကင်းစင်သွားတဲ့အထိတိုက်ခိုက်သွားမှာဖြစ်တယ်လို့လည်းဆိုပါတယ်ရခိုင်တပ်တို့ရဲ့ဒီစိုက်ရီရီမှန်းချက်အတိုင်းကျွန်တော်တို့ဒီရခိုင်ဒေသတစ်ခုလုံးလွတ်မြောက်အောင်ဆက်လက်ပြီးကျွန်တော်တို့တိုက်ပွဲဝင်လာဖို့ဖိတ်ပါတယ်ဆိုကဒဘရိုင်းဒေးမှာဒီအဖိနိုင်ခံပြည်သူတွေအတွက်အဖိနိုင်ခံပြည်သူတွေဆိုတာကျွန်တော်တို့ဒီအဖိနိုင်ခံမြန်မာပြည်သူတရားလုံးအတွက်ကျွန်တော်တို့လုံနိုင်စော်တီကိုအကောင်းဆုံးလှုပ်ဆောင်တော့ဖို့ဟင့်ပါတယ်ဆိုကေခရစ်ကကျွန်တော်ပရိုခါတွေအတိုင်းကျွန်တော်တို့ဒီကိုပိုင်ပရတန်ခွန်းအဘရီဝါဟင်းတွေဒီရခိုင်ကံကမာကိုရခိုင်ဖန်တီးနိုင်တွေဒီအာရခပရိယအနာဂတ်ကိုကျွန်တော်တို့ကိုတိုင်ကျွန်တော်တို့လက်နဲ့တည်ဆောက်တော့ဖို့ဖိတ်တယ်ဆိုတော့ကိုအခိုင်အမာပြုလို့ပါကျေးဇူးတင်ပါရခိုင်တော်အေအေဟာရခိုင်ပြည်နယ်အတွင်းကမင်းပြားမြောက်ဦးပေါတော်မြေပုံကြောက်တော်ပုံနှကျွန်းနဲ့ချင်းပြည်နယ်ပလောဝမြို့တွေကိုသိမ်းပိုက်ထားပြီးရခိုင်ပြည်နယ်မြောက်ပိုင်းဒေသတွေဖြစ်တဲ့ဗုဒ္ဓတောင်မောင်းတော်ရတိတောင်ဘက်တွေမှာလည်းပဲတိုက်ပွဲတွေကနေ့စဉ်ပြင်းထန်နေတာပါကျွန်တော်အောင်သူပါခင်ဗျာအမေရိကန်ဆိုရကပေးရတဲ့နိုင်ငံကအမျိုးသမီးတက်တီရှင်စုပွဲကိုဝါရှင်တန် DC အင်ပြူတော်မှာမတ်လ၄ရက်နေ့ကပြုလုပ်ခဲ့ပြီးအမေရိကန်နိုင်ငံသားဝင်ကြီးအန်တိုနီဘလီကန်နဲ့သမ္မတဂရောဂျေးဘိုင်ဒန်တို့ကတက်ရောက်ဆုချီးမြှင့်ခဲ့ကြပါတယ်။ရ
Yaswe Mugwene go Kame Shini Lai Bege Du Myama Myutami Shini Dom Nyesu Wenga Le Ubre Ya Jo Samu Mya Dwa Su Ya Shige Bari. Natown Nasa Legune Nangaraga Myutami Mya Tati Shin Su Go Myama Abawe, Afghanistan, Bangladesh, Belarus, Bosnia, Cuba, Ecuador, Gambia, Iran, Japan, Morocco Ne, Uganda Nangama Myutami Re Ya Shige Ja Bari. နိုင်ငံတကာမြို့သမီးတက်တီရှင်စုကိုရင်ကမြန်မာမြို့သမီးဖြစ်တဲ့ဒေါ်စင်မအောင်ဒေါ်မစ်ဝေဖြူနှုတ်ကညော့ဖို့ဒေါ်ဖြူဖြူအောင်နဲ့ဒေါ်အီးစင်သာမောင်တို့လည်းအရင်ကရရှိခဲ့ကြပါတယ်ရှင်။စကိုင်းတိုင်းကလေးမျိုးနဲ့တောင်ပိုင်းကတိုက်ပွဲတွေမှာစစ်ကောင်စီတပ်ဘက်ကထိခိုက်ကြဆုံးမှုတွေများနေရလို့တော်လိုင်းအင်အားစုတွေစီကနေသိရပါတယ်။မက်စလာလေးရက်နေ့ကမန်တော့ရတိုက်ပွဲနဲ့မက်စလာနှစ
Tobian Tabby, Diver Chinry Nepatabi, Sikausi Bagaro, the name Tobian Limishibau. Fiwala Nasadi and Gasa de Miklim Unema, Sikausi Dane di Daga and Kawai, Dadrija, Diver in the Ripe Pipua Nebi, Eadati Somurile Shinibarishin. TBB Yomitanja and now Soya the Negotiusaka Araba, Tamagaro di Julima, along with Jesu Demarishin.